ပြင်းစင်ဖြတ်သိမ်းဖို့နဲ့အစားထိုးဖို့ဥပဒေအပေါင်း200နီးပါးလောက်ရှိတဲ့အထဲမှာလွှတ်တော်အတွင်းမှာ6600ဂိုင်နှုန်းကျော်ထောက်ခံမှာပြင်လို့ရတဲ့ဥပဒေတွေကိုလက်ရှိအစိုးရအနေနဲ့ဦးစားပေးပြင်ဆင်သင့်တယ်လို့ဥပဒေကျွမ်းကျင်သူတွေကပြောဆိုလိုက်ပါတယ်။ဒီသတင်းအပြည့်စုံကိုတော့အောင်သူကတင်ဆက်ထားပါတယ်ခင်ဗျာ။လက်ရှိအချိန်မှာကုလိုနီခေတ်ကတည်းကပြဋ္ဌာန်းခဲ့တဲ့ဥပဒေတွေထဲမှာခေတ်ကာလနဲ့မကိုက်ညီလို့ပြင်ဆင်ရမယ့်ဥပဒေတွေရှိနေတယ်လို့ပြဋ္ဌာန်းပြီးဥပဒေတွေကိုလည်းပြန်ပြင်ပြီးအစားထိုးရမယ့်ဥပဒေပေါင်း200နီးပါးလောက်ရှိတယ်လို့ပြည်တော်စုလွှတ်တော်ဥပဒေရေးရာနဲ့အထူးကိစ္စရပ်များလေ့လာဆန်းစစ်သုံးသပ်ရေးကော်မရှင်ကထုတ်ပြောခဲ့ပါတယ်။အဲ့ဒီပြင်ဆင်ဖြတ်သိမ်းအစားထိုးရမယ့်ဥပဒေ200လောက်တည်းကလွှတ်တော်အသွင်းမှာ66ရာခိုင်နှုန်းလောက်ထောက်ခံမှပြင်လို့ရမယ့်ဥပဒေတွေကိုအထူးဦးစားပေးပြင်ဆင်ဖို့ကျွမ်းကျင်သူတွေကထောက်ပြကြတာပါ။66ရာခိုင်နှုန်းမဲပေးမှအတူဖြစ်မဲ့ဥပဒေတွေရှိတယ်။ဒါမျိုးဆိုရင်ဒီလိုအချိန်မျိုးမှာဒါအခွင့်ကောင်းအခါကောင်းပဲအဲ့ဒီလိုမျိုးမှာမှမပြင်ခဲ့ဘူးဆိုရင်နှောင်ပြင်ရန်ခက်မဲ့အရေးပဲဗျာ။ဟောဆိုတော့နှောင်ဒီချိန်ကြလို့အကုန်လုံးဟာ50ကျော်ပြီးတော့အစိုးရခွဲပြစ်နိုင်တဲ့အနေအထားမျိုးဆိုရင်ဥပဒေတစ်ခုပြဋ္ဌာန်းမှုအတွက်66ရာခိုင်နှုန်းလိုပါသည်ဆိုရင်16ရာခိုင်နှုန်းကိုဘယ်လိုရှာမှလဲဆိုတဲ့ကိစ္စရှိသေးတယ်ဗျာ။အားလုံးသဘောကျမှပြင်ရမယ့်အနေအထားရောက်သွားမယ်။အခုတော့ပြင်ဖို့လိုတယ်ဆိုရင် NLD ကသူ့သဘောနဲ့သူပြင်နိုင်နေတယ်လေ။ဟောဆိုတော့ तू က66ရာခိုင်နှုန်းကျော်သောအနေထားတဲ့ဥသူရနေတာလွတ်တော်အမှတ်တရရှိရင်66ရာခိုင်နှုန်းကျော်တဲ့လွတ်တော်အမှတ်ဥသူရထားတဲ့အတွက် NLD ဟာသူ့သဘောနဲ့သူအရေးကြီးသောဥပဒေများကိုလည်းပြင်နိုင်တယ်ခုနလိုပါဗျာဖွဲ့စည်းပုံသာမပြင်နိုင်ဘူးဖွဲ့စည်းပုံမပြင်နိုင်ဆိုတာအဲ့ဒါကတော့ဖွဲ့စည်းပုံအခြေခံဥပဒေကြီးဟာပြင်ဖို့လိုနေပြီလို့တတ်မတော်သူဘယ်လိုစီရင်မလဲဒါပဲပေါ့ဗျာအဲ့တော့ဘာမှမစီရင်မဲနဲ့ကျွန်တော်တို့ပြင်နေတယ်ဗျာအဲ့ဒီလူတွေကန့်လန့်တိုက်နေလို့ကျွန်တော်တို့ပြင်မရတာပါဗျာဆိုရင်တော့ဒါဆိုရင်လည်းကျွန်တော်တို့ကန့်ကြမှာပေါ့ဗျာပြည်သူလူထုအကျိုးစီးပွားအတွက်ဥပဒေတွေကိုပြဋ္ဌာန်းလိုက်ပေမဲ့လည်းအဲ့ဒီဥပဒေတွေကိုလေးစားလိုက်နိုင်မှုမရှိဘူးဆိုရင်ဥပဒေတက်ရောက်မှုမရှိသလိုဥပဒေစိုးမိုးမှုအတွက်လည်းအတော်ခက်ခဲမယ်လို့ဥပဒေကျွမ်းကျင်သူတွေကထောက်ပြကြတာပါတယောက်ချင်းစီကနေစောင့်ထိုင်ရမယ့်ကျင့်ဝတ်တွေနဲ့လိုက်နိုင်ရမယ့်ဥပဒေတွေကိုလေးစားဖို့လိုအပ်တယ်လို့အစိုးရတာဝန်ရှိသူတွေဥပဒေပြဋ္ဌာန်းပေးရတဲ့အဖွဲ့အစည်းတွေအနေနဲ့လည်းပြဋ္ဌာန်းလိုက်တဲ့ဥပဒေတွေဟာပြည်သူတွေလိုက်နာနိုင်မယ့်ဥပဒေတွေပြဋ္ဌာန်းဖို့လိုတယ်လို့လည်းထောက်ပြကြပါတယ်အင်္ဂလိပ်ကကဘာအုပ်စိုးလာတာကဘာအုပ်စိုးလာတဲ့လူတွေအမြင်နဲ့ဆွဲထားတဲ့ဟာလေနော်သူတို့ကတိတ်ကျဲပြန့်ပြီးတော့စနစ်လဲကျတယ်နော်ဆရာတို့လိုဟလာအခုဆိုအာရီလဲစားရင်အင်္ဂလိပ်ဟိုအင်္ဂလိပ်လက်ထက်တည်းကဆွဲလာပြီးတော့နောက်ဖဆဗလာတဲ့မှာ1948မှာပြင်လိုက်တယ်25နှစ်လုံးလုံးမပြင်ရဘူးအခုအာရီလဲစားရင်တားမြေဥပဒေကို၄ချိန်ရှိပြင်ရနောက်လက်ထပ်ပြင်ရအောင်ပါအဲ့တော့ဥပဒေနောက်ဒီလိုပဲငိမ့်စုစည်းဥပဒေလဲအခုအတွင်ပြင်းနေတာပဲနော်ဥပဒေတရားကိုဆွဲတဲ့အခါမှာခဏခဏပြင်းနေရတယ်ဆိုရင်မကောင်းဘူးတရားစီရင်ဥပဒေဆိုလဲအခု၄ခါလောက်ရှိပြင်းနေရတာနော်နောက်လည်းပြင်ရအောင်ပါအရင်သမ္မတဥသိမ်းစိန်ဆိုတာလက်ထက်မှာဥပဒေပေါင်း230နီးပါးလောက်ပြဋ္ဌာန်းနိုင်ခဲ့ပြီးဝန်ကြီးဌာနနဲ့လွှတ်တော်အကြားညှိနှိုင်းလို့မရခဲ့တဲ့ဥပဒေပေါင်း100နီးပါးလောက်ကျန်ခဲ့ပါတယ်ပြည်ထောင်စုလွှတ်တော်ဥပဒေရေးရာနဲ့အထူးကိစ္စရပ်များလေ့လာဆန်းစစ်သုံးသပ်ရေးကော်မရှင်အနေနဲ့2016ခုနှစ်မတ်လ30ရက်နေ့ရက်စွဲနဲ့ပြင်ဆင်ပယ်ဖျက်ဖို့ဥပဒေပေါင်း142ခုရှိတယ်လို့လွှတ်တော်ကိုအကြံပြုတင်ပြခဲ့ပါတယ်လက်ရှိဆိုတာတာဝန်ယူခဲ့တဲ့ဒုတိယအကြိမ်လွှတ်တော်ကနေ2018ခုနှစ်မတ်လအထိဥပဒေပေါင်း100နီးပါးလောက်အတည်ပြုပြဋ္ဌာန်းပြီးဖြစ်ပါတယ်ကျွန်တော်အောင်သူပါခင်ဗျာ